ဒုက္ခသည်ပင်ဂါလီလူမျိုးတွေကိုပြန်လည်လက်ခံမှုအရေးနဲ့ပတ်သက်ပြီးမြန်မာအစိုးရကိုဆက်လက်ဖိအားပေးသွားဖို့အစ္စလာမစ်ပူးပေါင်းဆောင်ရွက်ရေးအဖွဲ့အစည်း OIC ကိုဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှိတ်ဟာစီနာကတိုက်တွန်းလိုက်တယ်လို့ဘင်္ဂလားဒေ့ရှ်အွန်လိုင်းသတင်းစာဖြစ်တဲ့ BD News 24မှာဖော်ပြထားပါတယ်။ OIC ကကြေမှုကျင်းပတဲ့45ကြိမ်မြောက်နိုင်ငံသားရေးဝန်ကြီးများရဲ့အစည်းအဝေးဖွင့်ပွဲမှာဟာစီနာကအခုလိုတိုက်တွန်းပြောဆိုလိုက်တာဖြစ်တယ်လို့သိရပါတယ်။ဘင်္ဂါလီလူမျိုးတွေရဲ့လူအခွင့်အရေးနဲ့လုံခြုံရေးတွေကိုအခိုင်အမာရရှိစေဖို့ဘင်္ဂါလီလူမျိုးတွေကိုဝေးရံပေးဖို့ကိုလည်းဟာစီနာက OIC ကိုတိုက်တွန်းလိုက်တယ်လို့သိရပါတယ်။ဘင်္ဂါလီဒုက္ခသည်တွေကိုနေရက်ပြန်ပို့ရေးနဲ့ပတ်သက်ပြီးဘင်္ဂလားဒေ့ရှ်အစိုးရနဲ့ရယူထားတဲ့သဘောတူညီချက်အရဒီဒုက္ခသည်တွေကိုပြန်လည်လက်ခံဖို့ OIC အနေနဲ့မြန်မာအစိုးရကိုဆက်လက်ပြားပေးသွားရမယ်လို့လည်းဟာစီနာကထည့်သွင်းပြောဆိုခဲ့ပါတယ်။မြန်မာနိုင်ငံရခိုင်ပြည်နယ်မှာပြီးခဲ့တဲ့နှစ်ဩဂတ်လအတွင်းကဘင်္ဂါလီလူမျိုးများရဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုတုံ့ပြန်တဲ့အနေနဲ့မြန်မာအစိုးရကနယ်မြေရှင်းလင်းရေးဆောင်ရွက်ခဲ့ရာဘင်္ဂါလီလူမျိုး9သိန်းလောက်ဟာဘင်္ဂလားဒေ့ရှ်နိုင်ငံဘက်သို့ထွက်ပြေးတိမ်းရှောင်လာခဲ့ပါတယ်။အဲဒီလိုမြန်မာအစိုးရကအကြမ်းဖက်သမားနေနေမှုစစ်ဆင်ရေးတွေမလုပ်ဆောင်ခင်ကတည်းကဘင်္ဂါလီလူမျိုးအယောက်4သိန်းလောက်ဟာဘင်္ဂလားဒေ့ရှ်နိုင်ငံမှာနေထိုင်နေကြတယ်လို့လည်းသတင်းမှရေးသားဖော်ပြထားပါတယ်။အဲဒီလိုဘင်္ဂါလီဒုက္ခသည်အရေးနဲ့ပတ်သက်ပြီးကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေရဲ့ဖိအားပေးချက်အရမြန်မာအစိုးရဟာဒုက္ခသည်တွေကိုပြန်လည်လက်ခံရေးနဲ့ပတ်သက်ပြီးပြီးခဲ့တဲ့နှစ်ဒီဇင်ဘာလအတွင်းကဘင်္ဂလားဒေ့ရှ်အစိုးရနဲ့သဘောတူညီလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။